ါပေါ့နော်ကိုကချစ်တယ်ဒါပေမဲ့ကိုလောက်သူကမချစ်ဘူးအဲအဲ့လိုမျိုးဟာမျိုးတွေကြုံခဲ့ပူတာပေါ့နော်အဲဒါပေမဲ့ခဏပြောတော့အချစ်ဆိုတာကကိုပေးလိုက်တဲ့အတိုင်းပြန်ရဖို့ချစ်တာမှမဟုတ်တာအဲကိုကချစ်ချင်လို့ကိုချစ်တာဖြစ်တဲ့အတွက်ကြောင့်ကိုချစ်တဲ့သူကကိုလောက်ပြန်မချစ်လဲပဲအဲချစ်နေခွင့်ရတယ်ဆိုရင်ဂျင်းနဲ့ချစ်နေခွင့်ရရဲဆိုတာခဏပြောလို့သူကအဲဘယ်လိုပြောမလဲတရဝင်းဟိုဘာအိမ်အောင်ရှိတာမျိုးမဟုတ်ဘူးလူလူလို့ပေါ့နော်အဲအဲ့လိုမျိုးလေးပေါ့ရှိနေရဲ့နောက်တစ်ခုသူ single ဖြစ်နေရဲ့အဲအဲ့လိုမျိုးဆိုရင်ကချစ်ခွင့်ရှိနေရဲ့ပေါ့နော်အဲ့ဒါတော့လည်းပဲဂျင်းနဲ့ပါရဲ့အဲ့လိုမျိုးပေါ့နော်ချစ်လားအဲ့တော့အချစ်ကတော့အရန်ဟိုခစ်စားတဲ့ဟိုဘယ်လိုပြောမလဲအဲ trend တစ်ခုပေါ့နော်လူတွေကြောင်းထဲမှာပေါ့အချစ်ကတော့ခဏပြောလို့ပေါ့အချစ်ခင်စစ်ခံယူထားတာတော့အချစ်မရှိတဲ့သူကအိဗယ်မရှိဘူးပေါ့နော်အဲ့လိုမျိုးအဲ့လိုမျိုးခံယူထားရဲ့ဆိုတော့ဒီကာလတွေမှာကိုဖတ်ဖြစ်တဲ့စာအုပ်ကိုကြည့်ဖြစ်တဲ့ရုပ်ရှင်အဲအဲ့ဒါလေးတွေကိုကြည့်ပြီးကိုတငယ်ချင်းတွေကြားထဲမှာကြားနေရတဲ့အဲပြဿနာလေးတွေအဲ့ဒါလေးတွေကိုကြည့်ပြီးတော့ခံစားပြီးတော့အော်အချစ်နဲ့ပတ်သက်ပြီးတော့စဉ်းစားမိတာလေးပေါ့နော်အဲအချစ်ကတော့လူတွေအတွက်တော့အမြဲလက်ဆက်နေစရာပေါ့ပဇင်ကစာရေးရလဲကြိုက်တော့အဲ့လိုအချစ်အကြောင်းလေးတွေကိုခွန်းနေတဲ့လူကြီးဖြစ်တာပါဒီနေ့မွေးနေ့ကဘာလုပ်လိုက်လဲဘာမှမလုပ်ဘူးဘုန်းကြီးကျောင်းမှာဟွာပေါ့နော်စွန်းကြိုက်ချက်ပြီးတော့စွန်းကြိုက်သူပြစ်တယ်ဘာမှမလုပ်ဖြစ်ဘူးဘာမွေးနေ့ပွဲမှလည်းမလုပ်ဖြစ်လို့ဘာမှလည်းမလုပ်ဖြစ်ပါဘူးဒီနေ့မွေးနေ့ပွဲမွေးနေ့ဆိုတော့နှစ်တိုင်းလာနေမှာပဲဆိုတော့လေအဲ့ဒီတော့လေဘာမှတိတ်ပွဲမလုပ်ရလို့လေဘာမှ feeling တော့မရှိပါဘူးအခုချိန်မှာတစ်ကမ္ဘာလုံးဟိုတစ်ကမ္ဘာလုံးရဲ့ကိုယ်နိုင်ငံသားတွေပို့ပြီးတော့ဟိုကျမ်းမာကအရေးကြီးရဲ့လေအခုချိန်မှာဟုတ်ဆိုတော့ကိုကမွေးနေ့တွေပဲလို့တိတ်ပြီးတော့တက်တက်မှန်မှန်မလုပ်တက်တက်လူတွေမှာပါတယ်လို့ပြောပြရတာလုပ်ဘူးမလုပ်ဘူးမလုပ်တတ်ဘူးစိတ်လမ်းဖွင့်စားအောင်အဲ့ဒါကိုတိတ်ပြီးတော့လေအကိုမွေးနေ့မှာကိုချစ်တဲ့သူလေးတယောက်မြတ်ကိုလို့တွေ့ရပြီဆိုရပြီဘလို့ပွဲကြီးပါကြီးကတော့ဟိုးရင်ကတော့လုပ်တယ်ဒါပေမဲ့အဲ့ဒါလည်းအရန်ရှားပါရဲ့ဘဝမှာနှစ်ကြိမ်လောက်ပဲလုပ်ဘူးလေ surprise ပါကြရရင်သိစိတ်ဝင်စားအောင်ဆိုတော့လေအဲ့လိုမျိုးတော့လည်းမရှိပါဘူး surprise မှမဟုတ်ပါဘူးဟိုသူများစီကလက်ဆောင်ရရဲဆိုလို့ရှင်ပစ္စည်းကဟိုတန်ဖိုးကြီးရဖြစ်ပါစေတန်ဖိုးနေတာဖြစ်ပါစေသူများကိုချစ်လို့ခင်လို့ပေးရလက်ဆောင်ဆိုလို့ရှင်ခင်ဗျားကပျော်ပါတယ်ဟုတ်တန်ဖိုးလည်းအရင်ထားရလေဟုတ်အဲ့အဲ့တော့ကနန်းကကြတော့ကိုကဟိုပါလေခင်းချက်တာလည်းနည်းနည်းဝါသနာပါရခါကြတော့အလှလှုပ်လိုက်တာပါတော့ဒါပေမဲ့အဲ့လိုအလှလှုပ်ပြီးတော့ဒီတော့ first week ဆိုတဲ့ခါကြတော့ဖြစ်တယ်ဒါပေမဲ့ခဏပြောလို့ကနန်းကရတာကဟို supplier ဘက်ကအရင်မပေးနိုင်တဲ့ခါကြတော့ဆက်မလုပ်ဖြစ်ဘူးပေါ့နော်အဲ့နောက်ပိုင်းလုတ်ဖြစ်မဲ့ဟာတော့အစားအသောက်ပိုင်းတော့မဟုတ်ဘူးရှင့်အစားအသောက်အစားပါပိုင်းဖြစ်မှာဟုတ်ကိုလုတ်ပြီဆိုတော့ကိုရောင်းရမှာပါနော်အကိုလုတ်ပြီဆိုတော့ကိုရောင်းရမယ်နောက်ခုရောင်းတဲ့ဟာလည်းတငယ်ချင်းတွေနဲ့တွဲပြီးလုတ်တာပါနော်ဆိုတော့အဲဇင်အမြတ်အစွန်းအနေနဲ့ကတော့ဟိုကစေပေါပေါနဲ့လုတ်တာဆိုတော့အများကြီးတော့မကြံနိုင်လောက်ဘူးဒါပေမဲ့ကိုတငယ်ချင်းတွေနဲ့လုတ်တဲ့လုတ်ကိုအောင်မြင်ချင်တယ်နောက်ပြီးတော့ကိုချစ်တဲ့ပရိသတ်တွေကိုလည်းကိုစေတသက်သက်နဲ့လုတ်ပေးချင်တယ်နောက်ပြီးလှချင်ပါချင်တဲ့မိန်းကလေးတွေအတွက်လည်းခုကိုဗစ်ကာလဝင်ဝင်နေတဲ့အချိန်မှာဈေးနှုန်းတက်တက်တာနဲ့ဝယ်ပြီးသုံးနိုင်အောင်ခင်ဗျာစီစဉ်ထားပါတယ်လေခင်ဗျာလေဟိုပရဟိတအလိုမျိုးလိုက်ပြီးတော့အဲ့လို charity ပါညာအဲ့လိုတော့မလုပ်ဖြစ်ဘူးဒါပေမဲ့ကိုခန့်တော့လှူမယ်ပေါ့နော်လှူမယ်ဆိုလို့ရှိရင်တော့အဲ့လိုအလှူငွေထည့်လိုက်တယ်လှူငွေထည့်လိုက်ပြီးတော့သွားပြီးတော့အဲ့လိုလှူလိုက်တယ်ပေါ့နော်အဲပြီးလို့ရှိရင်ဘဘဦးတင်မြင့်လားဟာလေလေဖြတ်နေဘဘလေဘဘကိုတော့ဘဘနဲ့တော့ဖုန်းပြောပြစ်တယ်ဘဘကိုအကြံဉာဏ်တွေပေးပြစ်တယ်ဘဘကိုငွေလှူပြစ်တယ်အဲအဘောက်ကူညီပေးနေတဲ့နှင်းပွင့်လိုင်းနဲ့လည်းစကားပြောပြတယ်ပေါ့နော်အခုဘဘရဲ့နေထိုင်ရေးကိုတော့ခင်စင်လုပ်ပေးနေတယ်ပေါ့နော်ဒါပါပဲခင်စင်ဟိုးရင်ကလေးကလုပ်တဲ့ပရဟိတဆိုတော့ဟိုလိုမျိုးကြီးလိုက်ပြီးတော့လိုကယ်ဆယ်ရေးတွေပါတွားနေအောင်လည်းမဟုတ်ဘူးလေစားတယ်ဆိုတော့လိုတဲ့သူကိုလုပ်ပေးတာတော့ပါပဲဟုတ်အဲလုပ်ပေးဖြစ်နေပါ